မင်္ဂလာပါ World Cup နိုင်မှာအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့လည်း Joshua Ban ရဲ့အကြောင်းတွေကိုပြောပြပေးတော့မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အားလုံးသိတဲ့အတိုင်းမနေ့ကပဲ Joshua Ban ကတော့ဒီမလေးရှားနိုင်ငံကိုရောက်ရှိလာပြီးပရိသတ်တွေနဲ့လည်းတွေ့ဆုံခဲ့ပြီးသွားပြီဖြစ်ပါတယ်ပို့ပြီးတော့ပြောစရာဖြစ်နေတာကတော့ Joshua Ban ကိုလိုက်ပြီးတော့စီစဉ်ပေးနေတဲ့အပွဲစီစဉ်တို့လို့ခေါ်ရမှာပေါ့နော်ဒီ CRC ကတာဝန်ရှိသူညီမလေးတစ်ယောက်ရဲ့အကြောင်းပါအခုလက်ရှိ online မှာလည်းအပြောများနေပါတယ်သူ့နာမည်ကကျွန်တော်လေးတေချာတော့မခေါ်တတ်ဘူး Samrang Nu လားမသိဘူးเนาะအဲ့ဒါကျွန်တော်လည်းနာမည်တော့အတိအကျမသိပါဘူးသူကဒီပွဲရဲ့တာဝန်ခံဖြစ်တယ်အဲ့တော့ Joshua Ban ရောက်ရှိလာတာနဲ့ပထမဆုံးတွေ့ခွင့်ရတာကသူ့အမပေါ့နော်သူ့အမနဲ့သူ့ရဲ့မိသားစုတွေပြီးတော့မှတယောက်ပြီးတယောက်ပန်းစည်းလက်ဆောင်ပေးတာတွေလုပ်ခဲ့ကြပါတယ်ပရိသတ်တော်တော်များများကတော့ Joshua Ban နဲ့တပ်ပုံမရိုက်လိုက်ရဘူးပြီးတော့ပွဲစီစဉ်မှာလည်းမနေ့ညပိုင်းကျင်းပတဲ့ပွဲစီစဉ်မှာလည်းတပ်ပုံမရိုက်လိုက်ရဘူးဘာလို့ဆိုရင်လူတွေကအရန်ကိုများပါတယ်အဲ့တော့တချို့လူတွေကတော့သိမကျင်တဲ့ပုံစံမျိုး online ဒီမှာလည်းရေးသားဖော်ပြနေကြတာဖြစ်ပါတယ်တကယ်တမ်းပြောရရင်တော့ဒါကတော့ပိုတာလည်းမဟုတ်ဘူးလူတာလည်းမဟုတ်ပါဘူးခင်ဗျဒီညီမလေးလောက်တာကတော့တကယ်အမှန်ပါအစီအစဉ်တကြပဲလောက်ရမှာဖြစ်တယ် Joshua Ban ဆိုတဲ့ fighter ကနိုင်ငံတကာအဆင့်ရှိတဲ့ fighterဒီကျွန်တော်တို့အာရှတိုင်းမှာပထမအဆုံးဒီ UFC champion ဖြစ်တယ်အဲ့တော့ short တွက်လို့မရပါဘူးခင်ဗျဘာလို့အခုလိုမျိုးပြောရလဲဆိုရင်အရင်ကလည်းဒီတနက်ပစ်ခံရတဲ့ UFC fighter တွေအများကြီးရှိပါတယ်ရုရှားမှာတယောက်ပစ်ခံရတယ်သူကတော့ဆေးရုံမှာကြာကြီးကုသမှုခံယူပြီးတော့ပြန်လဲအသက်ပေးရနဲ့လွတ်မြောက်လာတယ်ပြီးတော့နောက်တစ်ယောက်တော့ OC မှာပစ်ခတ်ခံရတယ်သူကတော့အသက်ဆုံးရှုံးတော့မှာခင်ဗျပြီးတော့ဓာတ်ထိုးမှုတွေရောပြီးတော့လမ်းဘေးမှာတိုက်ခိုက်ခံရတဲ့ဟာတွေရောအများကြီးရှိပါတယ်ဘာလို့အဲ့လိုမျိုးဖြစ်လဲဆိုရင်ဒါအတိုက်ခိုက်ရဲ့လောကဖြစ်တယ်ပြီးတော့တချို့ကဘာမှကိုသူတို့နဲ့မပတ်သက်ဘူးမဆိုင်ဘူးဆိုပေမဲ့လည်းဒီလောင်းချေးကိစ္စတွေရှိတယ်ဒီ fighter ကြောင့်သူကအိမ်ကြီးရှုံးသွားတယ်ဘယ်လိုမျိုးရှုံးသွားတယ်ပေါ့နော်အဲ့လိုမျိုးပါအဲ့တော့လုံခြုံရေးလိုကိုလိုအပ်ပါတယ်မနေ့ကလုံခြုံရေးယူသွားတဲ့လူတွေဆိုရင်နည်းနည်းလေးပဲရှိတယ်လာတဲ့လူကအများကြီးပဲအဲ့တော့မနိုင်ဘူးပြောမှဆိုရင် Joshua Ban ရဲ့ဘေးမှာလည်း body cap ပုံစံမျိုးအများကြီးလိုအပ်မှာဖြစ်ပါတယ်အဲ့တော့မနေ့ကတွေ့ရတဲ့အထဲမှာသူ့ရဲ့ border ရေး Dakota Hope ပေါ့နော်ကျွန်တော်အားလုံးသိမှာပါ Joshua Ban ကိုမွေကင်ပြီးတော့လိုက်ချောက်တဲ့တရားပေါ့နော် Dakota Hope ဆိုရင်လည်းတော်တော်လေးကိုပင်ပန်းသွားတယ်ခါတိုင်းပွဲမှာဆိုရင် Joshua Ban နဲ့အဖော်လိုက်သွားတယ်ပျော်ရရှင်တယ်ပေါ့နော်အဲ့လိုမျိုးပုံစံမနေ့ကတော့သူ့ရဲ့မျက်နှာအနေထားကလည်းပုံမှန်မဟုတ်တော့ဘူးအရင်ကပင်ပန်းနေတယ်ချွေးရည်နေပေါ့နော်အဲ့လိုမျိုးအနေထားဖြစ်ခဲ့ပါတယ်ဘာလို့ဆိုရင်ပရိသတ်ကများတော့သူလည်းဒီ body cap ပုံစံမျိုးလုံခြုံရေးယူပေးရတယ်အဓိကတော့ပွဲကနေထွက်သွားတဲ့အချိန်ပေါ့နော်အဲ့ဒီအချိန်မှာလဲ Joshua Ban ကျွန်တော်ထင်တယ်ဒီ movie file တွေကိုပြန်ကြည့်ရင် Joshua Ban အော်တဲ့အတန်တော့ကြားလိုက်ရပါတယ်သူ့ရဲ့အနေထားပေါ့နော်တယောက်ယောက်ကများလာဆွဲလိုက်တာဘယ်နှသွားထိလိုက်တော့မသိဘူးအဲ့တော့လုံခြုံရေးနေတယ်လို့ပဲကျွန်တော်ယူဆလို့ရမှာဖြစ်ပါတယ်လာမယ့်29ရက်နေ့မနက်ဖြန်မှာလဲဒီရုံးပေးရဲဆိုတော့လူပို့ပြီးတော့ဒီထက်တောင်ပိုများနိုင်တယ်လို့ခံမှန်းထားကြပါတယ်အဲ့တော့ဒီပွဲအချိန်မှာပဲမဟုတ်ဘူး Joshua Ban ကိုလုံခြုံရေးတင်းကျပ်ထားဖို့လိုတယ်တချို့ UFC fighter တွေဆိုရင်အိမ်အခန်းထဲမှာကမှလာပြီးတော့ဒီတိုက်ခတ်ခံရတာမျိုးအဲ့လိုမျိုးရှိပါတယ်အဲ့တော့ hotel ခန်းတွေမှာရောသူ့ရဲ့လုံခြုံရေးအပြည့်နဲ့ကြီးဖို့လိုအပ်ပါတယ်ကျွန်တော်တို့ဘာလို့အဲ့လိုမျိုးပြောလဲဆိုရင်ကျွန်တော်တို့မြန်မာပရိသတ်တွေမှာကမ္ဘာချန်ပီယံ UFC ချန်ပီယံဆိုတာလုံးဝကိုမရှိခဲ့ဘူးပါဘူးအဲ့တော့အတွေ့အကြုံလည်းမရှိဘူးပြီးတော့အတက်အန်တီရှိနိုင်တယ်ဆိုတဲ့ဟာလည်းကျွန်တော်တို့တွက်ချက်တာနေပါတယ်အဲ့ဒါကြောင့်တတိပေးရခြင်းဖြစ်တယ်အဲ့တော့တချို့လူတွေကတော့ one championship ပွဲသွားကြည့်ပြီးတော့ကျွန်တော်တို့ကြိုက်တဲ့ fighter တွေနဲ့တပ်ပုံလေး selfie လေးရိုက်မယ်ပြန်ခဲ့မယ်ပေါ့နော်အဲ့လိုမျိုးထင်ကောင်းထင်နိုင်ပါတယ်ဒါပေမဲ့ Joshua Ban ကအထက်ပို့ပြီးတော့မြင်ပါတယ်အခုလာအားပေးတဲ့လူတွေကမြန်မာပရိသတ်တွေပဲရှိပါသေးတယ်တခြားပရိသတ်တွေလည်းတခြားလူမျိုးတွေလည်းလာကောင်းလာနိုင်ပါတယ်ခင်ဗျအခုမလေးရှားမှာဆိုရင်အကုန်လုံးက Joshua Ban ရောက်နေတဲ့အကြောင်းတွေကိုတည်ပြီးသွားပြီဖြစ်ပါတယ်အဲ့တော့တို့မလေးရှားလူမျိုးတွေလည်းဒီ MMA ပရိသတ်တွေလည်းလာရောက်မှသိကြပါတယ်အဲ့တော့ပြောချင်တာကဒီညီမလေးကို online မှာအရင်ကြီးပလိန်တဲ့ပုံစံမျိုးတွေမလုပ်ကြပါနဲ့လို့ကျွန်တော်ပြောချင်ပါတယ်။ဘာလို့ဆိုရင်ဒါလိုအပ်ပါတယ်။ Okay နောက်ထပ်အကြောင်းအရာကတော့ Joshua Ban ကိုစိန်ခေါ်လိုက်တဲ့ Pantoja ရဲ့အကြောင်းအရာပါ။အဲ့တော့ Pantoja ကအင်တာဗျူးမှာအခုလိုမျိုးပဲပြောဆိုသွားတာဖြစ်ပါတယ်။ Fighter တိုင်းကတို့ရဲ့လေ့ကျင့်လာတဲ့အတိုင်းပညာနောက်ခံရှိပါတယ်။ကျွန်တော်ဆိုရင် BJJ နဲ့မွေထိုင်းလေ့ကျင့်လာတာပါ။အသက်19နှစ်ကစားပြီးတော့ professional ပွဲတွေစတင်ထိုးတက်လာပါတယ်အခုဆိုရင်နှစ်ပေါင်း20ကျော် professional အတွေ့အကြုံရှိနေပါပြီဒီမွေထိုင်းနဲ့ BJJ နှစ်ခုစလုံးကိုကြိုက်တာပါအကြိုက်ဆုံးလို့ပြောရရင်ပြောရခက်ပါတယ်အဲ့တော့ MMA လို့ပဲပြောပါမယ်အမှန်တော့ Joshua Ban နဲ့ပွဲမှာအနိုင်ရပြီးရင်ခဏအနားယူဖို့စဉ်းစားထားတာပါဒါပေမဲ့အခြေအနေကအဆိုးလုံးခဲ့တယ်ဒီပုံစံနဲ့ကျွန်တော်ရဲ့ကပတ်ကိုလွှဲပြောင်းပေးလိုက်ရတယ်တကယ်ကိုကျင်နာဖို့ကောင်းပါတယ်
ဒါပေမဲ့လည်းကျွန်တော်ရဲ့ကပတ်ကိုအရာပြန်ယူမှာပါကျွန်တော်ရဲ့ဘေးဘက်လက်ထိခိုက်သွားတယ်ဆိုပေမဲ့ခွဲစိတ်စရာမလိုခဲ့ပါဘူးအခုလည်းအချင်းအတိုင်းပဲဝိတ်တုံးတွေမနေနိုင်ပါပြီအကောင်းတိုင်းပါပဲကျွန်တော်ရဲ့ဘေးဘက်လက်ထိသွားတယ်ဆိုပေမဲ့အားပိုပြင်းတဲ့ညာဘက်လက်ကြံပါသေးတယ်အခုပုံမှာပြထားတဲ့အတိုင်းပေါ့နော်သူ့ရဲ့ညာဘက်လက်ကိုအဲ့လိုမျိုးလှုပ်ပြတာပြီးတော့ Charles Oliveira နဲ့ Max Holloway ရဲ့ပွဲစဉ်ကိုလည်းကြည့်ခဲ့တယ်တကယ်ကိုကြည့်လို့ကောင်းတဲ့ပွဲစဉ်ပါ Oliveira ဘက်က game plan အရင်ကိုမှန်းတယ်ကျွန်တော်အရင်ကိုလေးစားတယ်ပြီးခဲ့တဲ့ဘန်နဲ့ထိုင်ရာရဲ့ပွဲစဉ်ကိုလည်းကျွန်တော်သွားကြည့်ဖြစ်ပါတယ်တကယ်ကြည့်ကောင်းခဲ့တဲ့ပွဲစဉ်မှာဒီပွဲပြီးတာနဲ့ကျွန်တော်ရဲ့ပြိုင်ဘက်ကိုတီးရပြီးမှုချက်ချင်းပဲပြန်ပြီးတော့အနားယူခဲ့ပါတယ်ခေါင်းပွဲဖြစ်တဲ့ Kamzat နဲ့ Sean Strickland ရဲ့ပွဲစဉ်ကိုကျွန်တော်မကြည့်ဖြစ်ခဲ့ပါဘူးဘာလို့လဲဆိုရင်ကျွန်တော်ကိုယ်တိုင်ကအိတ်ချိန်စားချိန်မှန်အောင်ပြင်ဆင်နေတဲ့တူဟုတ်လို့ပါဘန်နဲ့ထပ်တွေ့ရင်ဒီတစ်ချိန်ချုပ်ကွက်နဲ့အဆုံးတက်ပြပါမယ်ကျွန်တော်ကအစင်းသိမ်းဖြစ်နေပါပြီအင်ဖြူတော်ပွဲမှာထိုးမှာလား International Flyweight ပွဲစဉ်မှာထိုးမှာလားကြိုက်တဲ့အချိန်ကိုပြောပါကျွန်တော်ကတော့အမြဲတမ်းအစင်းသိမ်းဖြစ်နေပါပြီဟေးဂျော်ရှော့ဘန်ကျွန်တော်ပို့ပြီးတော့အိုလာတဲ့အထိမဆောင်ခိုင်းပါနဲ့ဒီနေ့အတွင်းမှာအမြန်တွေ့လိုက်ကြရအောင်ဆိုပြီးတော့ဖန်နိုဂျာက online ကနေတစ်ဆင့်ကျုံးဝါပြောဆိုသွားတာဖြစ်ပါတယ်အဲ့တော့သူပြောသွားတဲ့အဲမှာဒီ Charles Oliveira နဲ့ Max Holloway ရဲ့ပွဲစဉ်အကြောင်းကိုပြောသွားတာဖြစ်ပါတယ်အားလုံးလည်းသိတဲ့အတိုင်း Charles Oliveira ကသူတို့ရဲ့ Brazita ပြီးတော့ Panoja လည်းတကယ်ကိုအားကြရတဲ့ fighter တစ်ယောက်အဲ့တော့ဒီ Max Holloway နဲ့ Charles Oliveira ပွဲစဉ်မှာပွဲစတာနဲ့ခြေတော့ဆွဲတယ်နှစ်ပန်းလုံးနဲ့ငါးချီစလုံးဒီအတိုင်းပဲကစားခဲ့တာဖြစ်ပါတယ် Charles Oliveira ဘက်ကပဲဒီတိုင်းပဲကစားခဲ့တာပေါ့နော်ဘာလို့ဆို Max Holloway ကဒီဘောင်စင်ပိုင်းမှာအရင်ကကောင်းတယ်အဲ့တော့ Oliveira ကလည်းရှင်ထိုးတာတွေလုံးဝရက်ပြီးတော့ပွဲချိန်ပြည့်9ချီလုံး25မိနစ်စက်တိုက်ကိုနှစ်ပန်းလုံးပြီးတော့အနိုင်ယူသွားတာဖြစ်ပါတယ် BJJ အရင်ကောင်းတယ်ဆိုတော့ Charles Oliveira ကနှစ်ပန်းတော့လုံးနိုင်တယ်ဒါပေမဲ့သူချုပ်ကွက်ကိုမပေါ်ဆောင်နိုင်ခဲ့ပါဘူးအဲ့တော့ဒီအကြောင်းကိုပြောလာတော့ကျွန်တော်ကတော့ကြိုတင်ခံမှန်းပြီးတာပေါ့နော်ဘာလို့ဆိုရင်တိုင်ရာကလည်းဂျော်ဘန်ကိုလှဲချပြီးတော့ကစားပြခဲ့တယ်ချုပ်ကွက်မရဘူးဆိုပေမဲ့ဒီအပေါ်ကနေအကြာကြီးအချိန်အကြာကြီးထိန်းချုပ်ထားနိုင်တယ်ဒီပုံစံကိုဖန်နိုဂျာကတော့အတူယူမှာပေးကြပါတယ်အဲ့တော့ကြောင့်လေသူကဒီပွဲစဉ်အကြောင်းကိုပြောပြလာတာပေါ့နော်အဲ့တော့သိကြတယ်သူကချော်ဘန်ကိုပွဲစားတာနဲ့ခြေထောက်ဆွဲမယ်ပြီးတော့အပေါ်ကနေထူထောင်းမယ်ဒီတိုင်းပဲဒီအချိန်အကြာကြီးနှစ်ပန်းလုံးပြီးတော့အနိုင်ယူမယ်ဆိုတဲ့ပုံစံမျိုးသူကတော့ game plan ဆွဲထားမှသိကြပါတယ်ဒါပေမဲ့လေဂျော်ရှော့ဘန်ကအသက်လေးငယ်သေးတော့ဘယ်သူအရင်မောလာမလဲဆိုတာကျွန်တော်တို့ခန့်မှန်းလို့ရပါတယ်ဖန်နိုဂျာကတချီအတွင်းနှစ်ပန်းလုံးရင်လုံးနိုင်တယ်ဒါပေမဲ့ဒုတိယချီတတိယချီမှာတော့တိတ်မသေးချတော့ပါဘူးဘလောက်ပဲနှစ်ပန်းကောင်းတဲ့လူဖြစ်ပါစေအရင်မုန်းနေပြီဆိုရင်သူကလုံးလို့မရတော့ပါဘူးအရင်ပွဲမှာတက်သေးပဲအဲ့ဒါကဘာလဲဆိုရင် Kamzat Chimaev ပေါ့နော် Kamzat Chimaev ကပထမအချီမှာကလေးကနေ Sean Strickland ကိုနှစ်ပန်းလုံးတယ်ပြီးချုပ်ကွက်ရဖို့ကြိုးစားတယ် Sean Strickland ကလည်းမြေပြင်မှာဒီ ground position ပေးလိုက်ရတယ်ဆိုပေမဲ့သူကချုပ်ကွက်ကိုကောင်းလေးကိုကာကွယ်ပြသွားနိုင်ပါတယ်အဲ့တော့ Kamzat ကဒုတိယချီနောက်ပိုင်းမှာဘလို့မှနှစ်ပန်းမလုံးနိုင်တော့ပါဘူးအားအင်ကုန်သွားတဲ့အနေအထားမှာတွေ့ရပါတယ်ဒီလောက်ထိနှစ်ပန်းကောင်းတဲ့လူတော်မှဒီအားအင်ချွေထားတဲ့အပိုင်းမှာလိုအပ်ခဲ့ပြီဆိုရင်သူကဘလို့မှစက်ကစားလို့မရတဲ့အခြေအနေမှာကျွန်တော်တွေ့ခဲ့ရပါတယ်အဲ့တော့ပန်နိုဂျာလည်းဒီအတိုင်းဖြစ်မယ်လို့ကျွန်တော်တော့ထင်ပါတယ်โอเคအဲ့တော့ဒီနေ့ဒီလောက်ပါပဲနောက်ဗီဒီယိုမှာပြန်ဆောင်မယ်အားလုံးကိုကျေးဇူးတင်ပါတယ်